ိုင်းမင်းသမီးကင်ရဲ့မင်္ဂလာပွဲကိုအားကြပြီးကိုယ့်ရဲ့မင်္ဂလာပွဲကိုစိတ်ကူးယဉ်မိတယ်ဆိုတဲ့ယွန်းယွန်းမင်္ဂလာပါပရိသတ်ကြီးတို့ရေအခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ထိုင်းမင်းသမီးကင်ရဲ့မင်္ဂလာပွဲကိုအရန်သဘောကျတယ်ပွဲတစ်ခုလုံးကလည်းချစ်ချင်းမြတ်တာတွေအပြည့်ပဲမို့အဲ့ဒီလိုမင်္ဂလာပွဲကိုမြင်ရင်ကိုယ့်ရဲ့လက်ထံပွဲကိုစိတ်ကူးယဉ်မိတယ်ကိုယ့်လက်ကျရင်လည်းချစ်ရတဲ့သူတွေနဲ့ပဲပျော်ရွှင်စရာပွဲလေးကိုဖန်တီးမယ်လို့ပြောလာတဲ့ယွန်းယွန်းရဲ့အကြောင်းပဲဖြစ်ပါတယ်ယွန်းယွန်းလို့ပြောလိုက်တာနဲ့အသက်ငငယ်နဲ့အမှုပညာလောကတွေကိုဝင်ရောက်လာတဲ့လှပတဲ့ရုပ်ရည်လေးကိုပိုင်ဆိုင်ထားတဲ့သူဖြစ်တယ်ဆိုတာပရိသတ်တွေအားလုံးလည်းဒီပြီးသားဖြစ်မှာပါစပင်းရှိရှိချစ်စဘောရဲ့အပြုံးလေးနဲ့လှပလွန်တာကြောင့်ပရိသတ်တွေဟာအချစ်တွေပိုခဲ့ကြပါတယ်သေယုတ်ဆောင်ပိုင်းမှာလည်းအယံတော်လွန်တာကြောင့်ပရိသတ်တွေရဲ့အားပေးဝန်းရံမှုကိုအသက်ငယ်ငယ်လေးနဲ့အခိုင်အမာရရှိထားသူလည်းဖြစ်ပါတယ်ယွန်းယွန်းကိုတော့2000ခုနှစ်ဇန်နဝါရီလ19ရက်နေ့မှာမွေးဖွားခဲ့ပါတယ်မြမရုပ်ရှင်လောကမှာအမှုပညာရှင်တိုင်းမံမောကြတဲ့အကယ်ဒမီဆူကြီးကိုဒူမဟာကလေးသေယုတ်ဆောင်ဘဝနဲ့ထိုက်ထိုက်တန်တန်စုကူရရှိခဲ့သူလည်းဖြစ်ပါတယ်။ဒူမရဲ့ပရမဆုံးအကယ်ဒမီဆူကြီးကိုတော့2012ခုနှစ်မှာတိန်တိုင်မင်းသမီးဇာကမှာပါဝင်သရုပ်ဆောင်ရင်းရရှိခဲ့ပါတယ်။အရွယ်ရောက်လာတော့ယွန်းယွန်းဟာအရင်ကထက်ပိုမိုလှပလာခဲ့ပါတယ်။လက်တလောမှာတော့အမှုပညာအလုပ်တွေကိုဆက်လက်လုပ်ကင်လျက်ရှိပါတယ်။ယွန်းယွန်းဟာပြီးခဲ့တဲ့လကလက်ထပ်ခဲ့ကြတဲ့ထိုင်းမင်းသမီးကင်တို့အတွေ့ကိုအားကြပြီးသူမရဲ့မင်္ဂလာပွဲကိုလည်းစိတ်ကူးယဉ်မိတယ်ဆိုပြီးအခုလိုထုတ်ပြောလာခဲ့ပါတယ်။ထိုင်းမင်းသမီးကင်ဟာသူမရဲ့ချစ်သူမပင်နဲ့ချစ်သူတတန်ဆယ်နှစ်ပြည့်တဲ့နောက်မှာခံခံနာနာမင်္ဂလာပွဲကိုကျင်းပခဲ့ကြပါတယ်။အဲ့ဒီနောက်မှာတော့သူတို့ရဲ့မင်္ဂလာပွဲပုံရိပ်တွေကိုပရိသတ်တွေဟာအယံသဘောကျခဲ့ပြီးအားကြတဲ့စိတ်နဲ့မင်္ဂလာဆောင်ကျင်တဲ့သူတွေဟာလည်းအများပြားရှိခဲ့ပါတယ်။အဲ့ဒီအထက်မှာတရုတ်ဆောင်ယွန်းယွန်းလည်းတယောက်အပါအဝင်ဖြစ်ခဲ့ပါတယ်။ယွန်းယွန်းကအခုလောလောဆယ်မှာတော့ထိုင်းမင်းသမီးကင်ရဲ့မင်္ဂလာဆောင်ကိုအရန်သဘောကျပါတယ်။ပွဲတစ်ခုလုံးကလည်းချစ်ချင်းမြတ်တာတွေအပြည့်နဲ့မို့အရန်ချစ်ဖို့ကောင်းပါတယ်။အဲ့ဒီလိုမင်္ဂလာဆောင်နေမြင်တော့ကိုယ့်ရဲ့မင်္ဂလာပွဲကိုလည်းစိတ်ကူးနဲ့နဲ့ယဉ်မိတာပေါ့။ကိုယ်လည်းကြရင်တော့မင်္ဂလာပွဲကိုလူတွေအများကြီးနဲ့ကျင်းပတာထက်ကိုချစ်ရတဲ့မိသားစုမိတ်ဆွေတငယ်ချင်းနည်းနည်းလေးနဲ့ပဲပျော်ပျော်ရွှင်ရွှင်ဖန်တီးချင်ပါတယ်။အသက်ငယ်တုန်းကတော့ဘာကောမှမတွေးပြခဲ့ပေမဲ့အသက်ကြီးလာတဲ့အခါမှာတော့ကိုယ့်ရဲ့မင်္ဂလာဆောင်ကိုရိုးရှင်းရှင်းလေးပဲလူနည်းစုလေးနဲ့စိတ်လွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါမင်္ဂလာပွဲကိုပျော်ရွှင်စွာကျင်းပဖို့စိတ်ကူးရှိပါတယ်။ကိုယ့်ရဲ့ပွဲကိုတက်ရောက်အားပေးမဲ့သူတွေကလည်းအချိန်ကုန်ခံအပင်ပန်းခံပြီးဂုဏ်ပြုတဲ့အနေနဲ့တက်ရောက်အားပေးတာဖြစ်တဲ့အတွက်အကုန်လုံးကိုပျော်ရွှင်စေချင်ပါတယ်။ကိုယ့်ရဲ့ပွဲကိုလာပြီးကိုယ့်ရဲ့ရုပ်ကိုပဲကြည်ကလက်ခုပ်တီးပေးပြီးပြန်သွားရမယ့်ဟာမျိုးကိုအယံအာနာမိပါတယ်အဲ့ဒီလူမျိုးလည်းမဖြစ်စေချင်ပါဘူးအားလုံးပျော်ရွှင်ရတဲ့လက်ထပ်ပွဲမျိုးပဲဖြစ်ချင်ပါတယ်ယွန်းယွန်းကအခြေရေးအိမ်အောင်ရေးနဲ့ပတ်သက်လာရင်တော့တားဂတ်ထားတာမျိုးမရှိပါဘူးအသက်ကြီးလာတာနဲ့အမျှကံတရားကိုအယုံကြည်မရှိတော့ဘူးသိပ်ပြီးလဲအများကြီးမျောမှန်းမထားပြတ်တော့ဘူးမင်္ဂလာပွဲကိုခံခံနာနာကြီးကျင်းပဖို့ထက်စိတ်ချမ်းသာဖို့ကပိုပြီးဒီကကြရတယ်လို့ထင်ပါတယ်မဖြစ်မနေကြီးကြီးကျယ်ကျယ်ကျင်းပဖို့ရည်ရွယ်ထားတာမျိုးတော့မရှိပါဘူးမကြခင်သတင်းကြော့တော့မှမို့လက်ထပ်ပွဲကျင်းပတဲ့သူတွေအားလုံးလည်းပြည့်ပြည့်စုံစုံပျော်ပျော်ရွှင်ရွှင်နဲ့ကျင်းပနိုင်မယ်လို့မျှော်လင့်မိပါတယ်ဆိုပြီးယွန်းယွန်းကအခုလိုပဲပြောကြခဲ့ပါတယ်ပရိသတ်တွေကရောယွန်းယွန်းရဲ့မင်္ဂလာပွဲကိုဘယ်တော့လောက်မှကျင်းပစေခြင်းလဲအောက်ကကောမန့်မှာဝင်ရောက်မှတ်ချက်ရေးပေးခဲ့ပါဦးနော်ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးကြတဲ့အတွက်ပရိသတ်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်